အတန်ထက်မြင့်တဲ့ cruise တုံးကြီးတွေတက်ဆင်ထားတဲ့ရုရှားစစ်သင်္ဘောတစ်စင်းဟာလာမယ့်လမှာတရုတ်တောင်အာဖရိကရေတပ်တွန်းနဲ့တူစစ်ရေးလေ့ကျင့်မှုမှာပါဝင်မှာဖြစ်ကြောင်းရုရှားအစိုးရပိုင်း TASS သတင်းဌာနမှပြောကြားခဲ့ပါတယ်။ Soviet Union ရေတပ်ရဲ့ရေတပ်ဗိုလ်ချုပ်Gorshkov ရဲ့ Russia Frigate ရေရင်ဖြစ်တယ်လို့လည်းပထမဆုံးအတည်ပြုထားပါတယ်။အဲဒီ Russia Frigate ရေရင်မှာဇာကွန်ဒုံးကြီးတွေတက်ဆင်ထားပြီးအတန်ရဲ့အမြန်နှုန်းထက်90အမြန်နှုန်းရှိကကီလိုမီတာ 1000 ကျော်ခီးနှင်နိုင်တယ်လို့ Al Jazeera သတင်းဌာနကဖော်ပြထားတာပါ။ရေတပ်ဗိုလ်ချုပ်ကြီး Gorshkov ဟာ Syria နိုင်ငံ Tartus ရှိထောက်ပံ့ရေးဌာနကိုသွားရောက်မှဖြစ်ပြီးအဲဒီနောက်မှာတော့တရုတ်တောင်အာဖရိကတို့နဲ့အတူပူးတွဲရေတပ်လေ့ကျင့်မှုမှာပါဝင်မှာဖြစ်တယ်လို့ဆိုထားပါတယ်။တောင်အာဖရိကအမျိုးသားကာကွယ်ရေးတပ်ဖွဲ့ကအဲ့ဒီစစ်ရေးလေ့ကျင့်မှုကိုတောင်အာဖရိကအရှေ့ဘက်ကန်ယူရန်ရှိဒါဘန်နဲ့ရစ်ချက်ဘေးစိတ်ကမ်းမြို့တွေနီးမှာဖေဖော်ဝါရီလ18ရက်ကနေ26ရက်နေ့အထိပြုလုပ်သွားမှာဖြစ်တယ်လို့ပြောကြားထားပါတယ်။ပူးတွဲစစ်ရေးလေ့ကျင့်မှုဟာတောင်အာဖရိကရုရှားနဲ့တရုတ်တို့ကြားဖွံ့ဖြိုးရေးဖြစ်တဲ့ဆက်ဆံရေးကိုခိုင်မာစေဖို့ရည်ရွယ်ပါတယ်လို့လည်းဆက်လက်ပြောဆိုထားတာပါ။အဲ့ဒီစည်ရေးလက်ကျင်မှုဟာ2019ခုနှစ်မှာပြုလုပ်ခဲ့ပြီးတဲ့နောက်တောင်အာဖရိကမှာသုံးနိုင်ငံပူးပေါင်းပါဝင်တဲ့ဒုတိယမြောက်စည်ရေးလက်ကျင်မှုဖြစ်ကြောင်းကာကွယ်ရေးတပ်ဖွဲ့ကပြောကြားခဲ့ပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ကယူကရိန်းစစ်ပွဲကိုနောက်ကျောင်းမပြန်ဘူးလို့အနောက်နိုင်ငံတွေကိုအချက်ပြတဲ့အနေနဲ့ Gorshkov ဟာမကြသေးမီကလည်းနော်ဝေးပင်လယ်မှာစစ်ရေးလက်ကျင့်မှုတွေပြုလုပ်ခဲ့ပါတယ်။